တက္ကသိုလ်ဝင်ခွင့်ဆောင်မေးပွဲပြီးတော့အမေဝယ်ပေးထားတဲ့အိမ်လေးကအနံနဲ့အစင်ရောက်လာတယ်ကျမတို့လည်းအိမ်လှဆင်လုပ်ငန်းတစ်ခုကိုအပ်လိုက်တာပေါ့အမှန်တိုင်းပြောရရင်အဲ့ဒီလူကကျမအဖေဆိုတာကျမတော့မမှတ်မိဘူးသူကဘီလက်ညီတွေဟုံမုံတွေပေးချမ်းနေတဲ့အလုပ်သမားဝတ်စုံကိုဝတ်ထားပြီးသူ့စပင်တွေကလည်းဘီလက်ညီတွေကြောင့်မိခိုးရောင်တန်းနေပြီအဲ့ဒီအချိန်မှာသူကဘီလက်ညီနဲ့တဲတွေကိုတဲနေတာကျမနဲ့အမေတန်ကိုကြားတော့သူကကျမတို့သူ့ကိုမှတ်မိသွားမှကြောက်လို့ကြောခိုင်းထားသေးတယ်ဒါပေမဲ့လည်းအတူတူနေလာတာ10စုနှစ်တခုမှကတော့တစ်ချက်ကြည့်လိုက်တာနဲ့သူမှန်းသိတာပေါ့မတွေ့ရတာဒါ6လကျော်လောက်ပဲရှိသေးတယ်သူဒီလောက်အထိနှင်းကျသွားလိမ့်မယ်လို့မထင်ထားဘူးကျမနဲ့အမေနှစ်ယောက်လုံးသိကျင်စိတ်ပြင်းပြနေပေမဲ့ဘယ်သူမှသူ့အလုပ်ကိုမနှောက်ယှက်ခဲ့ကြဘူးအလှဆင်လုပ်ငန်းတာဝန်ခံနဲ့ပဲအသေးစိတ်တွေကိုဆက်ပြောနေလိုက်တယ်အလုပ်သမားတွေအလုပ်ဆင်းချိန်ကြမှာအဖေကိုအောက်ထက်ကထမင်းဆိုင်လေးကိုခေါ်လိုက်တယ်ရိုးရိုးရှင်းရှင်းဟင်းလေးတချို့မှပေးလိုက်တော့အဖေကအငမ်းမရစားတော့တာပဲရေတောက်ပြီးနောက်စစ်လိတ်တောက်ဖို့ပြင်သေးတယ်ဒါပေမဲ့အမေရဲ့မျက်မှောင်ကျုံနေတာကိုမြင်တော့စစ်လိတ်ကိုပြန်သိမ်းလိုက်တယ်အမေကစစ်လိတ်နံကိုအမုန်းဆုံးလေပြီးတော့မှအဖေကပြီးခဲ့တဲ့6လအတွင်းကြုံခဲ့ရတာတွေကိုတစ်ခုချင်းစီပြောပြတော့တယ်သူရုတ်တရက်ပျောက်သွားတာကကျမတို့ကိုစွန့်ပစ်လိုက်တာမဟုတ်ပဲရဲစခန်းမှာအချုပ်ကျနေလို့တဲ့ဒီကိစ္စကအဖေရဲ့ငယ်တငယ်ချင်းလူချမ်းကြောင့်စတာလူချမ်းကအဖေအိမ်အောင်ခွဲပြီးအိမ်ရောက်ထားမှန်းသိတော့ပတ်စံလာချေးတာဒါပေမဲ့သူကနောက်ကျသွားပြီလေအဖေပတ်စံတွေကိုဆွေမျိုးတွေကဝိုင်းဝေပြီးကြိုက်တယ်လို့ယူသွားကြပြီသူလာတဲ့အချိန်မှာဖေလက်ထဲမှာရွှမ်း2000ပဲကျန်တော့တာငါကလေးကသွေးကင်ဆာဖြစ်နေတာစေဖို့မရှိရင်တေတော့မှဆိုပြီးမြေရည်ဆက်လက်နဲ့ပြောတော့အဖေကအမေစီမှာပတ်စံလာချေးပေးဖို့လုပ်ခဲ့တာအဲ့ဒီတုန်းကတော့ကျမတို့ဝိုင်းဆဲပြီးမောင်းထုတ်လိုက်ကြတာပေါ့ဒါပေမဲ့အဖေကသူများကိစ္စဆိုပါချင်တဲ့လူကိုဘဝကိုမတေချဘူးနောက်တစ်နက်ဘာစားရမလဲမသိတဲ့ကြားကသူများအိမ်တွင်းရေးကိုဝင်ပါချင်သေးတာလူချန်ကအဖေမှာပတ်စံမရှိဘူးဆိုတာသိတော့ချင်းငွေတင်ရအောင်လို့အကြံပေးတယ်အဲ့ဒီအချိန်မှာအဖေကကျမနဲ့အမေကိုပဲအာယုံစိုက်နေတာအိမ်အောင်ရေးပြန်ဆင်ပြေချင်နေတော့လူချန်ကိုပတ်စံမချေးရဲသလိုချင်းငွေလည်းမတင်ရဲဘူးဒါပေမဲ့တစ်ဖက်ကလည်းကလေးအတွက်စိုးရိမ်နေတော့အဲ့ဒီမှာပဲအကွက်ထဲဆင်းမိသွားတာတနေ့မှလူချန်ကပတ်စံမြန်မြန်ရမယ်နည်းတွေ့ပြီးကလေးကိုကယ်ဖို့အတွက်ငါကိုယ်တိုင်ပန်မှာချင်းငွေတင်မယ်ဒါပေမဲ့ပမာဏကများနေတော့အာမခံမဲ့လူတယောက်လိုနေတယ်လို့ပြောတယ်အဖေကလည်းအာမခံတာကဘာမှမဖြစ်တော့ပါဘူးဆိုပြီးမှတ်ပုံတင်ယူကလိုက်သွားခဲ့တာဒီအကြောင်းပြောရင်းအဖေကဘီယာတငုံတောက်လိုက်ပြီးငါတကယ်အောက်တန်းကြခဲ့တာမင်းစကားကိုနားထောင်ခဲ့ရင်လူချန်ရဲ့အလိမ်ညာမိမှာမဟုတ်ဘူးရှောင်းလီကငါ့ကိုအစောကြီးကလေးကတတိပေးခဲ့တာပဲလူချန်ကနှစ်ပေါင်းများစွာအဆက်အသွယ်မလုပ်ပဲအခုမှရုတ်တရက်ကြီးပိုက်ဆံလာကြေးတာပြဿနာရှိတယ်ဆိုတာလေဒါပေမဲ့ငါကတော့ငယ်သူငယ်ချင်းတွေပဲအတူတူကြီးပြင်းလာတာသူကဘလောက်ထိဆိုးမှမို့လို့လဲလို့တွေးခဲ့မိတာအဖေကလူတွေရဲ့စိတ်ကိုအထင်ကြီးခဲ့မိတာပါလူချန်ကအဖေကိုလိမ့်နေနီးကဒီလိုလူတယောက်ရဲ့အချက်လက်နဲ့ချေးပြီးပတ်စံကနောက်တစ်ယောက်စီရောက်တဲ့လိမ့်လည်မှုနဲ့လိမ့်သွားခဲ့တာရိုးရိုးလေးပြောရရင်အဖေနာမည်နဲ့ချေးငွေတင်ပြီးပတ်စံကလူချန်အကောင့်ထဲရောက်သွားတာပေါ့အဖေကဘာမှမသိလိုက်ပဲရွမ်တန်းနဲ့ချီတဲ့အကျွေးတွေပတ်သက်သွားတယ်လူချန်ကတော့ပတ်စံတွေယူပြီးပျောက်ချင်းမလှပျောက်သွားပြီးအဖေကလည်းခံစားချက်ကိုမထိန်နိုင်ပဲနေတိုင်းအရက်တောက်ပြီးလက်ရှိဘဝကိုထွက်ပြေးဖို့ကြိုးစားခဲ့တယ်ဒါပေမဲ့လစဉ်ပေးရမယ့်အကျွေးတတိပေးစာတွေနဲ့ဘဏ်ကဖုန်းတွေကသူ့ကိုထွက်ပြေးလို့မရမှန်းသိစေခဲ့တယ်သူဘလောက်ပဲပြန်ဆက်ဆက်အကျွေးကမကုန်တဲ့အပြင်အတိုးတွေကပိုတက်လာတယ်နောက်ဆုံးတော့သူကအကျွေးမဆက်နိုင်တဲ့လူမွဲစေရင်နာမည်ပြက်စေရင်နဲ့ပါသွားတယ်ကုမ္ပဏီကတိသွားတော့သူ့ကိုအလုပ်ထုတ်ပစ်လိုက်တယ်အဖေကကဘာပြတ်သွားတယ်လို့ခံစားလိုက်ရတာပေါ့တခုတည်းသောဝင်ငွေလမ်းကြောင်းလဲပိတ်သွားပြီးဒီအကျွေးတွေကဘယ်တော့မှဆက်လုပ်ကုန်မှာမဟုတ်တော့ဘူးအဲ့ဒီမှာရင်ဒေါသထွက်ပြီးကုမ္ပဏီကကွန်ပျူတာတွေကိုရိုက်ခွဲပစ်လိုက်လို့ရဲစခန်းကခေါ်သွားပြီးရော်ကြေးပေးဖို့ပြောခံရတာအဲ့ဒီအချိန်မှာအဖေစီမှာတပြားမှမရှိတော့အချုပ်ထဲမှာရက်တော်ကြာနေခဲ့ရတာပေါ့ဒီစကားတွေကြားတော့ကျမနည်းနည်းကြောက်လာတယ်ကျမကသူ့ရဲ့သားသမီးဖြစ်နေတော့သူ့အကျွေးမဆက်နိုင်ရင်ဘဏ်ကကျမစီလာတောင်းပါလားဆိုပြီးပေါ့အဖေကကျမရဲ့စိုးရိမ်ပူပန်မှုကိုတိသွားပုံရပြီးဘီယာနောက်တငုံထပ်တောက်ရင်းအဖေနေလန်းရှာပြီးဆက်ပါမယ်မင်းကိုတော့မထိခိုက်စေရပါဘူးဒါအဖေလုပ်ခဲ့တဲ့အမှားအဖေပဲတောင်းယူရမှာပါကျမကလည်းအဖေကိုပြန်မေးတယ်အဖေမှာအကျွေးတွေဒီလောက်များနေတာအတော်တွေဦးလေးတွေစီကအရင်ကချေးထားတဲ့ပတ်စံတွေကိုဘာလို့ပြန်မတောင်းတာလဲလို့အဖေကသူပြန်တောင်းခဲ့ပါတယ်တဲ့အလိန်ခံရမှန်းတိတိချင်းအကျွေးများဆုံးရှိတဲ့အတော်စီအရင်သွားခဲ့တာဒါပေမဲ့အဖေကအကြောင်းစုံပြောပြတော့အတော်ကငိုပြလိုက်အကျွေးမပေးဘဲနေလိုက်နဲ့လို့တာအဖေမှာအကျွေးတန်းနဲ့ချီရှိမှန်းသိသွားတဲ့အခါမှာတော့အတော်ကအဖေကိုအိမ်ထဲကနေတွန်းထုတ်ပြီးမိသားစုလိုက်ခီးထွက်ပြေးကြတော့တာပဲအဖေသူတို့စီကပတ်စံလာချေးမှကြောက်လို့လေဒုတိယဦးလေးတို့အိမ်ကြတော့လဲပိုဆိုးတယ်အဖေနဲ့အဆက်အသွယ်ဖြတ်မယ်နောက်မှအဖေကိစ္စကသူတို့နဲ့ဘာမှမဆိုင်ဘူးဆိုပြီးအပိုင်ပြောတယ်အရင်တုန်းကအဖေနဲ့အမေဆုံးတုန်းကမင်းမအိမ်မရှိလို့တနာပြီးအိမ်ဟောင်းကိုပေးခဲ့တာမင်းနဲ့မလူခဲ့ဘူးမင်းလည်းရိတ်ရင်ပင်ပန်းမှာဆိုးလို့ရွံ3000တန်ရိတ်သိမ်းဆက်ဝဲပေးခဲ့တာမင်းကတော့ကျေးဇူးကမ်းလိုက်တာအဲ့လိုပြောတော့အဖေကိုရေတစ်ခွက်တောင်တိုက်မတိုက်ပဲဆဲဆိုမောင်းထုတ်လိုက်ကြတယ်တဲ့ရွာထဲမှာလည်းဒီလူကတအိမ်တဆင်းပတ်စံလိုက်ချေးနေတာဆိုပြီးကောလာဟာလာတွေလွှင့်လိုက်တော့ရွာသားတွေကအဖေကိုမြင်ရင်ယောဂတွေကိုမြင်ရတယ်လို့မျိုးတကားတွေပိတ်ပစ်ကြတယ်တဲ့အရင်ကအဖေစီကပတ်စံချေးဘူးတဲ့တငယ်ချင်းတွေဆိုရင်လည်းအဖေကျွေးတင်နေမှန်းသိတာနဲ့အဖေကိုဘလော့လုပ်ပြီးဖုန်းနံပါတ်တွေဖြတ်ပစ်လိုက်ကြတယ်အဖေကနာမည်ပြက်စဲရင်းနဲ့ပါနေတော့ကျန်းတန်းနာရဲ့ကြာပန်းလိုအားကနဲ့ပဲအလုပ်ရှင်နောက်လိုက်ပြီးအလုပ်လုပ်နေရတာပြောရင်းနဲ့အဖေကမျက်ရည်တွေကျလာပြီးငါကတော့သူတို့ကိုမိသားစုတွေအသက်ပေးရတဲ့သူငယ်ချင်းတွေလို့ထင်ခဲ့တာငါမားသွားတယ်အရန်မားသွားတာပဲရှောင်းလီငါလုပ်ခဲ့တဲ့မိုင်မဲမှုတွေအတွက်တမိုးကြီးပေးလိုက်ရပါပြီအခုမှတီးတော့တယ်ဒီကဘာပေါ်မှာကွယ်လွန်သွားတဲ့ငါမိဘတွေကလွယ်ရင်မင်းကငါ့ပေါ်အကောင်းဆုံးပဲရှောင်းလီငါတို့ပြန်ပေါင်းလို့ရမလားဒီစကားကိုကြားလိုက်တဲ့အချိန်မှာတော့အဖေအပေါ်ရှိခဲ့တဲ့တနာစိတ်တွေကချက်ချင်းပြောက်ကွယ်သွားတယ်သူ့ကိုကြည့်ရင်ကျမရုတ်တရက်ကြောက်စိတ်ဝင်လာမိတယ်အောင်အသီးခံပြီးအခွင့်အရေးဆောင်နေတဲ့ငရဲခွေးတကောင်လိုမျိုးသူပြန်လာမှာကိုကျမတကယ်ကြောက်မိတယ်
အမေကဘယ်တော့မှမဆိုပြတ်သားပြီးသားပါအမေကကျမရဲ့အဖေချမ်းချက်ရှယ်ကိုညှင်းပယ်ခဲ့တယ်ချမ်းချက်ရှယ်ဒီထမင်းတနက်စားပြီးရင်ကျမတို့ကြားမှာဘာပတ်သက်မှုမှရှိတော့မှာမဟုတ်ဘူးအင်လာစင်တဲ့ကုမ္ပဏီကိုလည်းကျမတက်လဲပြစ်လိုက်မယ်ရှင်လဲကိုလန်းကိုရှာပြီးတခြားလုပ်ပဲပြောင်းလုပ်ပါတော့အဖေကခေါင်းငုံသွားပြီးကျမတို့ကိုဆက်ပြီးတော့ဆွဲမထားတော့ပါဘူးတက္ကသိုလ်ဝင်ခွင့်စာမေးပွဲရလဒ်တွေထွက်လာတဲ့အခါမှာတော့အမှတ်ပေါင်တာ985မှတ်နဲ့ကျမသဘောကျတဲ့အစင်းမြင့်တက္ကသိုလ်တစ်ခုကိုအောင်မြင်မြင်နဲ့တက်ခွင့်ရခဲ့တယ်ပြီးတော့ကျမနာမည်ကိုလည်းဝမ်းမြောင်လို့ပြောင်းလိုက်တယ်တစ်ချိန်တည်းမှာပဲအမေကလည်းပြည်ပတက္ကသိုလ်တစ်ခုကနေကျောင်းဝင်ခွင့်လက်ခံစာကိုရရှိခဲ့တယ်တလအကြာမှာတော့ကျမတို့သားမီး2ယောက်ထဲကတစ်ယောက်ကတက္ကသိုလ်စီကိုနောက်တစ်ယောက်ကတော့ဘဝတစီကိုအတီးတီးဦးတီးပြီးထွက်ခွာခဲ့ကြတယ်လေစိတ်ကအတန်ချက်ဆက်ကနေလေရင်ပေါ်တက်ဖို့အတိပေးချက်တွေကိုအထက်ထက်အခါခါကြီးညာနေတယ်အစ်စ်လဲထားတဲ့မှတ်ပုံတင်ကပြားလေးကိုကင်ထားရင်ကပြားပေါ်မှာဖောင်းကြွနေတဲ့ဝမ်းမြောင်ဆိုတဲ့စာလုံးလေးကိုလက်ထိတ်လေးနဲ့ပုတ်တက်မိတဲ့အခါလက်ဖြားတွေကအနှဲငယ်တုံရင်နေမိတယ်ကျမဘေးမှာရှိတဲ့အမေဝန်လေးကတော့ကျမကြောပိုးအိတ်ကျိုးတွေကိုတေးသေးတက်တက်ဖြစ်အောင်ပြင်ပေးနေတယ်အမေကတရက်စမတ်ကြတဲ့လေကာအင်ဂျီရှည်ကြီးကိုဝတ်ထားပြီးစပင်ရှည်တွေကိုတော့ဦးပေါင်းနောက်ဘက်မှာတက်တက်ရက်ရက်ပဲထုံးဖွဲ့ထားတယ်အမေရဲ့မျက်ဝန်းနဲ့မျက်ခုံးစုံကြားမှာတော့ဖုံးကွယ်လို့မရတဲ့စိတ်အေးချမ်းမှုနဲ့တောက်ပမှုတွေကအထင်သားပေါ်လွင်နေတယ်။ဦးလုံးကမိခဏခဏပြက်လို့အကြီးပြောသွားတဲ့အသားတွေကိုကြည့်ပြီးညှိဝိုင်းခဲ့ရတဲ့ဈေးချိုချိုနဲ့ရဖို့ငားတယ်တွေကအလကားနီးပါးပေးမဲ့ငားတွေကိုစောင့်ရင်ငားရန်ရှိမှစောင့်ကြောင်ထိုင်နေခဲ့ရတဲ့အမျိုးသမီးနဲ့အခုအမေဟာလုံးဝကိုမတူတော့ပါဘူး။အမေကလက်ကိုမြှောက်ပြီးကျမနဖူးပေါ်ကဇပင်လေးတွေကိုတက်တင်ပေးတယ်။အမေလေတန်ထဲမှာတွေ့တာမမောမှုတွေရှိနေပေမဲ့တုံဆိုင်နှောင်နေနေတဲ့အရေးအယောင်မျိုးစိုးစင်းများမရှိပါဘူး။ကျောင်းရောက်ရင်အမေစီနေတိုင်းအဆင်ပြေကြောင်းအကြောင်းကြားဦးနော်။မေဂျာဘာတာရက်တွေကိုစွတ်တင်းလိုက်လို့နေဖို့မလိုဘူး။အရင်ဆုံးကိုကျမရေးကိုဂရုစိုက်။မင်းဖေကမင်းစီဖုန်းဆက်လာရင်လည်းတမင်တကာရှောင်မနေပါနဲ့။ဒါပေမဲ့သူ့စကားတွေနောက်ကိုတော့ဘာမသွားစေနဲ့။မင်းလည်းအရွယ်ရောက်နေပြီဆိုတော့ဘာလို့တင်လဲ။ဘာမလုပ်တင်ဘူးဆိုတာမင်းစိတ်ထဲမှာသိပြီးသားပဲ။ကျမခေါင်းကိုညှိပြလိုက်ပြီးအမေကိုတင်းတင်းကြပ်ကြပ်ဖတ်ထားလိုက်မိတယ်။အမေရဲ့ပခုံးတွေကတည်ငြိမ်လွန်းလာတယ်။အမေကိုပေါ်ကနေထွက်နေတဲ့တင်းကြပ်ပြန်စပယ်ပန်းရင်းနှန်းကကျမငငယ်ကလေးကအခုထိစိတ်အချရဆုံးခံစားချက်ကိုပေးစွမ်းနိုင်တဲ့အနံ့လေးပါ။မိမိလည်းတူတူပဲနော်။နိုင်ငံခြားမှာကိုဂရုစိုက်ပါ။ project တွေအလုပ်တွေလုပ်ရင်ခဏခဏညမအိပ်ပဲမနေနဲ့။ကျမစာကြိုးစားမှာမို့လို့ចောင်းပိတ်ရက်ကြရင်မိမိစီလာလိမ့်မယ်။သွားတော့လေနေရင်တက်ရမယ့်ဂိတ်ကိုရောက်တော့မယ်။တို့တွေရဲ့ကိုယ်ပိုင်လမ်းကြောင်းတွေကအခုမှစတင်တာပဲ။ကျမလည်းထွက်ပြီးပြည်တွင်းထွက်ခွာမဲ့ဂိတ်ပေါက်စီကိုရှောက်လာခဲ့တယ်။10လမ်းကျော်လောက်ရှောက်ပြီးမှနောက်ကိုပြန်လှည့်ကြည့်လိုက်တော့အမေကမူလနေရာမှာပဲရက်ပြီးကျမကိုလက်ဝဲရမ်းပြနေတော့မယ်။အလင်းရောင်ကိုနောက်ခံပြုထားတဲ့အမေရဲ့ကြောပြင်ကမတ်မတ်နဲ့ကြံ့ကြံ့ခိုင်ခိုင်ရှိလာတယ်။မိနစ်အနည်းငယ်ကြာရင်တော့အမေလည်းပြည်ပထွက်ခွာမဲ့ဂိတ်ပေါက်စီကိုလှည့်ထွက်သွားပြီးမိုင်းမောင်းတောင်းချီဝေးကွာတဲ့တိုင်းတစ်ပါးစီကိုပြန်တန်းသွားတော့မှာပါ။နှစ်ပေါင်း20တိုင်နောက်ကျခဲ့ရတဲ့အမေကိုယ်တိုင်အတွက်ပဲတီးတန့်ဖြစ်တဲ့ဘဝတစ်ခုကိုတွားရောက်ဆောင်စည်းဖို့ပေါ့ကျမတက်ခွင့်ရခဲ့တာကတောင်ပိုင်းကတက္ကသိုလ်တစ်ခုရဲ့ဥပဒေကြောင့်ပါတက္ကသိုလ်ဝင်ခွင့်လျှောက်လွှာတင်တော့ကနည်းနည်းတောင်တုံ့ဆိုင်ခြင်းမရှိခဲ့ပါဘူးဟိုးတုန်းကအမေကအမိုက်ပုံးလေးကနေကောက်ရလာတဲ့အကျွေးစာချုပ်ကိုကင်ပြီးအတော်ဖြစ်သူနဲ့ထိတ်တိုက်ရင်ဆိုင်ခဲ့တာပစိန်တလက်ကိုကင်ပြီးဦးလေးဖြစ်သူစီမှာအကျွေးသွားတောင်းခဲ့တာတရားရုံးပေါ်မှာမိမိရတင်ရထိုက်တဲ့ငွေတွေကိုရအောင်လို့အာသွန်ခွန်ဆိုင်ရှောက်လဲချက်ပေးခဲ့တဲ့ပုံရိပ်တွေကကျမရိုးတဲ့အထိဆွဲထင်နေခဲ့လို့ပါဥပဒေဆိုတာတကယ်ပဲလူတစ်ယောက်ရဲ့အနေဆုံးစံနှုန်းစည်းဝိုင်းကိုကာကွယ်ပေးနိုင်ရဲ့လားပြီးတော့ဆွေမျိုးသားချင်းဆိုတဲ့တန်ရောစင်ပြက်လုံးတွေနဲ့အကြက်ကင်တစားကန်လောက်ခံနေရတဲ့တာမန်လူတွေကိုတကယ်ပဲစောင့်ရှောက်ပေးနိုင်ရဲ့လားဆိုတာကိုကျမသိချင်ပြီလို့ပဲဖြစ်ပါတယ်တက္ကသိုလ်ကျောင်းသူဘဝကကျမထင်ထားတာထက်ပိုပြီးတော့တောက်ဝင်လှုပ်ရှားဖို့ကောင်းတယ်လို့ပိုပြီးတော့လည်းအေဂျင့်တည်ငြိမ်ပါတယ်အဖေးစီကနေလာတတ်တဲ့အနှောင့်အယှက်တွေမရှိတော့သလိုဆွေမျိုးတွေရဲ့ကလေးတွေကိုအလကားအချိန်ပိုစားပြပေးရမယ့်ဖိအားပေးအလုပ်တွေလည်းမရှိတော့ပါဘူးကျမရဲ့အချိန်အားလုံးကိုကိုယ့်အတွက်ပဲအသုံးချခွင့်ရခဲ့တယ်မနေ့စောစောဆိုရင်စာကြည့်တိုင်းမှာနေရာဦးပြီးဥပဒေတီအိုရီစာအုပ်တွေကိုအသေးအတန်ဖတ်တယ်မွန်းလေးပိုင်းကျရင်မေဂျာတန်းတွေမှာအချိန်ကုန်ဆုံးစေတယ်ညဘက်ကျရင်တော့ဥပဒေအကူအညီပေးရေးအသင်းကစီနီယာကိုအမတွေနဲ့အတူရက်ွက်ထဲစီသွားပြီးအခြေခံဥပဒေအသိပညာပေးဆွေးနွေးမှုတွေလုပ်ပေးခဲ့တယ်နေ့ရက်တိုင်းကအတိတ်ပဲရှိပြီးအနှစ်သာရရှိလာပါတယ်အဆောင်ကတငယ်ချင်းတွေကကျမကိုကြည့်ပြီးအမြဲတမ်းငြိမ်ငြိမ်စိမ့်စိမ့်လေးနေတတ်ပေမဲ့ဥပဒေနဲ့ပတ်သက်တဲ့ကိစ္စတစ်ခုခုကြုံလာပြီဆိုရင်တော့တခြားလူတစ်ယောက်လုံးပြောင်းလဲသွားတယ်လို့ပဲတဲ့အတွေးခေါ် logic ကလည်းပြတ်သားပြီးလုံးဝအလျှော့မပေးတတ်ဘူးလို့ပြောကြတယ်ဒါဟာမွေးရပါတတိမျိုးမဟုတ်ပဲကိုလုံးကအတော်ဖြစ်သူရဲ့အခန်းထဲမှာရက်နေရင်အမေကသူတစ်ပါးရဲ့အစဲခံနေရတာကိုဘာမှမတတ်နိုင်ပဲကြည့်နေခဲ့ရတဲ့မိန်းကလေးငယ်လေးဘဝကနေအသေးအတန်ရုန်းကန်ပြီးတိဆောက်ယူခဲ့ရတာကိုကျမကိုယ်တိုင်ပဲသိဆုံးပါကျမနဲ့အမေနဲ့ကနေတိုင်းဗီဒီယိုကောပြောဖြစ်ကြတယ်6နာရီလောက်အချိန်ကွာခြားချက်ရှိတော့ကျမညအိတ်ခန်းလေးချိန်ဟာအမေကတနေ့တာအတန်းတွေပြီးဆုံးတဲ့အချိန်ဖြစ်နေတတ်တယ်။ဖုန်းထဲကအမေဟာတခါတလေမီးအောင်မှာစာတန်းတာတွေရေးနေတတ်တယ်လို့တခါတလေကြရင်လည်းအစ်စ်တင်ရမယ့်နိုင်ငံခြားကုန်သွယ်မှု project အစီအစဉ်တွေကိုကျမကိုစိတ်လှုပ်ရှားတက်ကြွစွာနဲ့မျှဝေတတ်သေးတယ်။အမေမျက်ဝန်းထဲကတောက်ပနေတဲ့အရေးအယောင်တွေကိုလွန်ခဲ့တဲ့10စုနှစ်တခုကျော်လုံးကျမတခါမှမမြင်ဘူးခဲ့ပါဘူး။အမေအတွက်ပြည်ပကဘဝကလည်းမလွယ်ကူလှပါဘူး။အသက်30ကျော်အရွယ်မှာစာသင်ခန်းထဲကိုတကြော့ပြန်ဝင်ရောက်ရတဲ့အတွက်ဘာသာစကားအခက်အခဲကိုကြော်ဖြတ်ရတယ်။ကိုယ့်ထက်အသက်10နှစ်ကျော်ငယ်တဲ့လူငယ်တွေနဲ့ GPA အမှတ်တွေကိုလူရတယ်။ဒါတွေမကသေးပဲကျောင်းတက်ရင်းနဲ့ကျောင်းကနဲ့နေထိုင်စရိတ်ရဖို့အတွက်နိုင်ငံခြားကုန်သွယ်မှု project တွေကိုအချိန်ပိုင်းဝင်လုပ်ရသေးတယ်။တခါကအမေကျမကိုပြောပြဘူးလေ။ပြည်ပကိုရောက်ခါစားပထမ3လတုန်းကနိုင်ငံဖြစ်ကျော် project တစ်ခုရဲ့အစီအစဉ်ကိုအမိတင်နိုင်ဖို့အတွက်တပတ်တိတိတစ်နေ့ကို3နာရီပဲအိတ်ခဲ့ရဘူးလေတဲ့။နောက်ဆုံး project အစီအစဉ်ကိုတင်လိုက်တဲ့အခါမှာတော့ပါမောက္ခကအတန်းသားအားလုံးရဲ့ရှေ့မှာအမေကိုချီးကျူးခဲ့ပြီးဒါဟာသူမြင်ဖူးသမျှထဲမှာလက်တွေ့အသုံးချနိုင်ဆုံးအကောင်းဆုံး project တစ်ခုပဲလို့ပြောခဲ့တယ်တဲ့အမေကအဲ့ဒီအကြောင်းကိုပြောပြနေတဲ့အချိန်မှာသူ့ရဲ့လေတံထဲမှာဂုံယူဝင်ကြောင်းမှုတေးသေးလေးတွေဆွတ်နေပြီးအမှတ်ပြရလို့ပျော်နေတဲ့ကလေးလေးတစ်ယောက်နဲ့တောင်တူနေပါသေးတယ်။အမေကိုကြည့်ရင်ကျမနှာခေါင်းတွေတစ်စစ်စစ်နဲ့ငိုချင်းစိတ်ပေါက်လာမိတယ်။ဟိုးတုန်းကတော့အမေကဒီမိသားစုအတွက်နဲ့မိမိရဲ့ထက်မြက်မှုအရေးချင်းတွေကိုအားလုံးဖုံးကွယ်ထားခဲ့ရပြီးအမေရဲ့ထက်မြက်မှုနဲ့ဇွဲတန်မှုတွေကိုစမ်းစီးစားမယုတ်ကိစ္စတွေထဲမှာပဲကုံဆုံးစေခဲ့ရတယ်။အဖေ
ဖေနဲ့အချိန်ချင်းအခါကရန်ဖြစ်ရတာတွေနဲ့အဆုံးမရှိတဲ့စိတ်ပြက်စရာတွေထဲမှာပဲအချိန်ကုန်ခဲ့ရတာပါလင်မယားကွာရှင်းပြက်ဆဲပြီးတဲ့အချိန်ကြာမှသာအမေကပျောက်ဆုံးသွားခဲ့တဲ့မိမိကိုယ်ကိုတစားစီပြန်လဲရှာဖွေစုဆောင်းနိုင်ခဲ့တာဖြစ်ပါတယ်အရင်ကဆိုရင်အမျိုးသမီးတစ်ယောက်ဟာအိမ်အောင်ကြပြီးကလေးမွေးပြီးရင်တော့ဒီတသက်ဒီညနဲ့ပဲဘဝကပြီးဆုံးသွားပြီးနင်းနဲ့သားသမီးရေးကိုပဲဗဟုပြုပြီးလဲပတ်နေရတော့မယ်လို့ကျမအမြဲထင်ခဲ့မိတယ်ဒါပေမဲ့အပြင်လောကကိုထွက်လာကြည့်လိုက်တော့မှဘဝခရီးစဉ်ကိုပြန်လဲစတင်ဖို့အတွက်ဘယ်သက်ရွယ်မဆိုဘယ်တော့မှနောက်မကျဘူးဆိုတာကိုသိလိုက်ရတယ်ဒီစကားဟာစကားဖြစ်တက်ပြောနေကြတာမဟုတ်ပါဘူးရက်တွေလတွေကတော့ပုံမှန်တိုင်းပဲတရွေ့ရွေ့နဲ့ရှေ့ကိုဆက်သွားနေခဲ့တယ်ကျမနဲ့အမေရဲ့ဘဝကတော့တစ်နေ့ထက်တစ်နေ့ပိုပြီးကောင်းမွန်လာခဲ့ပေမဲ့ကိုလုံးကအဖေရဲ့ရရုံမှုကိုအခွင့်ကောင်းယူပြီးအမျက်ထုတ်ခဲ့ကြတဲ့ဆွေမျိုးစုတွေရဲ့ဘဝကတော့တယောက်ပြီးတယောက်မျောလင့်ထားတဲ့အတိုင်းပဲအောက်ခြေကိုထိုးဆင်းသွားကြပါတော့တယ်အရင်ဆုံးသတင်းဆိုးကြားရတာကတော့အတော်ဖြစ်သူရဲ့မိသားစုစီကပါကိုလုံးကအဖေစီကနေချေးသွားတဲ့ငွေ2သိန်းကျော်ကိုတုံးပြီးယာရုတိုးဖို့အတွက်အထက်လူကြီးတွေကိုလက်ထိုးနိုင်ချေပေးပြီးလူကြီးချင်းချိတ်ဆက်ဖို့ကြိုးစားခဲ့တယ်ရလက်ကတော့ငွေလဲဆုံးအလုပ်လဲမဖြစ်မြောက်ခဲ့တဲ့အပြင်သူတစ်ပါးရဲ့တိုင်ကြားခြင်းကိုပါခံလိုက်ရပါတယ်နောက်ဆုံးတော့လူတိုင်းဟာကိုစိုက်ခဲ့တဲ့အသီးအပွင့်အတိုင်းမျှော်လင့်ထားတဲ့အတိုင်းပဲအခြေအနေတွေတဖြည်းဖြည်းနဲ့ဆုတ်ယုတ်ပျက်စီးလာကြတော့တယ်အစောဆုံးသတင်းကြားရတာကအတော်တို့အိမ်ပဲအဲ့တုန်းကအတော်ရဲ့ယောက်ျားဟာအဖေစီကနေချေးသွားတဲ့ငွေ2သိန်းကျော်ကိုတုံးပြီးယာရုတိုးဖို့အတွက်အထက်လူကြီးတွေကိုပတ်စံပြီးလက်ထိုးပြီးလမ်းကြောင်းရှာခဲ့တယ်ဒါပေမဲ့ရလက်ကတော့ပတ်စံလဲဆုံးအလုပ်လည်းမဖြစ်မြောက်ခဲ့တဲ့အပြင်လူမိပြီးတိုင်ကြားခံလိုက်ရတယ်ယာရုတိုးဖို့အခွင့်အရေးလွဲချော်သွားရုံတင်မကပဲမူလရှိနေတဲ့နိုင်ငံဝန်ထမ်းဆိုတဲ့ထမင်းအိုးပါကွဲသွားခဲ့ရတယ်ပြီးတော့ပြစ်ဒဏ်ပါအပေးခံရလို့နောက်နောင်ဘယ်နေရာမှာမှအဆင့်တန်းရှိတဲ့အလုပ်တစ်ခုကိုရှာလို့မရတော့ဘူးအတော်တို့မှာအကျွေးပက်လေဝိုင်းပြီးပြဿနာတွေရှင်းဖို့အတွက်အပိုင်ဝယ်ထားတဲ့နမေကြီးကျောင်းသားကအင်ကိုပါနောက်ဆုံးမှာဈေးပေါ်ပေါ်နဲ့အလင်းစလိုရောင်းလိုက်ရရှာတယ်တမိသားစုလုံးလင်းထိန်ကျဲဝန်းတဲ့အိမ်အစ်စ်ကြီးတွေကနေဓာတ်လေကားတော်မရှိတဲ့ကိုဟောင်းစုပ်ပြက်နေတဲ့အိမ်လာခပေးတိုက်ခန်းလေးတွေကိုပြောင်းရွှေ့ခဲ့ကြရတယ်အတော်တယောက်လမ်းပိတ်ပြီးဘာလို့ရမှန်းမသိဖြစ်လာတဲ့အခါအရင်ဆုံးသတိရမိတာကတော့ကျမရဲ့အဖေပဲဒါပေမဲ့အဲ့ဒီအချိန်မှာအဖေဟာလည်းအာမခံကိစ္စတွေနဲ့ပတ်သက်ပြီးဘဝပြက်ပြကြနေပြီးပြတစ်ချက်မှမရှိပဲမိမိကိုယ်ကိုယ်တောင်အနိုင်နိုင်ကျွေးမွေးနေရတဲ့အချိန်လေးဒါနဲ့အတော်ကအမေစီကိုလှည့်ပြီးဆက်သွယ်ဖို့ကြိုးစားပြန်တယ်ဒါပေမဲ့အမေကတော့အဖေရဲ့ဆက်သွယ်ရေးမှန်သမျှအားလုံးကိုဘလော့ပြီးဖျက်တောက်ပလိုက်တာကြပြီအခွင့်အရေးလုံးဝမပေးခဲ့ဘူးနောက်ဆုံးတော့သူကကျမတက်နေတဲ့တက္ကသိုလ်ကိုစုံစမ်းပြီးကျောင်းလိပ်စာအတိုင်းကျောင်းပေါက်ဝအထိလာရှာဖွေတော့တာပဲကျမရဲ့လက်ကိုဆွဲပြီးနှစ်တလူလူမျက်ရည်တပြိုင်ပြိုင်နဲ့ငိုယိုပြီးပြောရှာတယ်ငါကနင်းကိုငယ်ငယ်လေးကနေကြီးပြင်းလာအောင်ကြည့်ခဲ့ရတာပါဟာငါတို့ကမိသားစုတွေပဲလေဒုက္ခရောက်နေတာကိုဒီတိုင်းလက်ပိုက်ကြည့်မနေပါနဲ့ကျမကတော့အေးဆက်တည်ငြိမ်စွာပဲသူ့လက်ကိုဖယ်ထုတ်လိုက်တယ်အတိတ်တုန်းကအမေအဖေကိုကြည့်ခဲ့တဲ့အကြည့်မျိုးနဲ့ပေါ့ဟိုတုန်းကကျမတို့အိမ်မှာရေခဲတစ်တာတစ်လုံးဝယ်ဖို့ပတ်စံ9000တောင်မထုတ်နိုင်ဖြစ်နေချိန်မှာအတော်ကကျမတို့အိမ်ကပတ်စံတွေကိုယူပြီး9000ကျော်တန်နဲ့ကျုံသားအိတ်ခမ်းစပွဲကြီးဝယ်ခဲ့တယ်လေအမေကသူ့ရဲ့ပိုင်ဆိုင်ခွင့်ရှိတဲ့ပတ်စံ3သိန်းကိုပြန်တောင်းတော့အတော်ကအမေကိုငွေဆိုးမှတလိမ့်ဆန်ထက်ရုံညံ့နဲ့မိမဆိုပြီးဆဲဆိုပုတ်ခတ်ခဲ့တော့ကရောကျမတို့ကိုမိသားစုလို့မတွေးခဲ့ဘူးလားအခုကိုယ်တိုင်လမ်းပိတ်သွားမှာပဲမိသားစုဆိုတာကိုတတိယလာရသလားကျမရဲ့စကားကြောင့်သူ့ရဲ့ငိုတန်တွေရုပ်ချီးရက်တန့်သွားပြီးအခုတခါကိုကျင့်တရားပိုင်းဆိုင်ရာနဲ့အကြက်ကင်ဖို့စူးစမ်းပြန်နေနင်ကနမဲကြီးတက္ကသိုလ်တက်နေတဲ့ကျောင်းသားတစ်ယောက်ဖြစ်ပြီးတော့ဘာလို့ဒီလောက်တောင်တွေးရတာလဲတန်ရောစင်တွေကျေးဇူးတရားတွေကဘယ်ရောက်ကုန်ပြီလဲကျမကတော့လှောင်ပြုံးတစ်ခုပြုံးလိုက်ပြီးအတော်ရှင်ဒီမှာထပ်ပြီးလာပတ်သက်နေအောင်မယ်ဆိုရင်ကျမရဲခေါ်လိုက်မယ်ပြီးတော့အဲတုန်းကအဖေနဲ့အမေစီကချေးသွားတဲ့2သိန်းတွေက1သိန်းပဲပြန်ဆက်ရသေးတာကျန်တဲ့1သိန်းကတရားစွဲဆိုနိုင်တဲ့တက်တန်းမကုန်သေးဘူးနော်ရှင်ထပ်ပြီးလာတောင်းကျမ်းနေမယ်ဆိုရင်ကျမကိုယ်တိုင်အမေကိုစားရှင်ကိုတရားရင်ဆိုင်ဖို့ဝင်မလေးဘူးသူကကျမလက်ထဲကဖုန်းကိုကြည့်ပြီးနောက်ဆုံးတော့ကြောက်လန့်သွားပုံရတယ်တွတ်ဆဲရေးတိုင်းထွာရင်လှည့်ထွက်သွားပြီးအဲ့ဒီနောက်ပိုင်းဘယ်တော့မှထပ်မလာတော့ဘူးကျမအဲ့ဒီနေရာမှာတင်ရက်နေရင်ငငယ်တုန်းကအဖေကကျမရဲ့အခန်းကိုဝမ်းခွဲအကိုရှောင်ကြီးကိုပေးနေဖို့အတင်းဖိအားပေးခဲ့စဉ်ကကျမညင်းပယ်တဲ့စကားတခွန်းတောင်မပြောရဲခဲ့တာကိုရုတ်တရက်သတိရမိသွားတယ်။အော်ကြီးပြင်းလာရခြင်းဆိုတာမိမိအပေါ်အမျက်ထုတ်ခြောက်လန့်နေတဲ့လူတွေကိုရဲရဲဝံ့ဝံ့နဲ့ဟင်းအင်းလို့ပြက်ပြက်သားသားပြောရဲတဲ့တတိရှိလာတာကိုခေါ်တာကိုနောက်ထပ်ကက်လျက်သတင်းကြားရတာကတော့ဦးလေးတို့အိမ်ပဲအရင်ကအဖေကပတ်စံ3000အကုန်ကြခံပြီးဝယ်ပေးခဲ့တဲ့စပားရိတ်သိန်းချွေလေးဆက်ကိုဦးလေးကတေချာဂယုမဆိုင်ထိမ့်သိမ့်မှုမလုပ်တတ်တော့သုံးလို့တစ်နှစ်တောင်မပြည့်ခင်စက်ပစ္စည်းအကြီးအကျယ်ပျက်စီးသွားခဲ့တယ်ပြင်ဆင်စရိတ်က2000ကျော်ကုန်ကြမှာမို့သူတို့ကပတ်စံမသုံးချင်တာနဲ့ဆက်ကိုခြံဝင်းထဲမှာဒီတိုင်းပစ်ထားလိုက်တာတန်ချေးတက်ကုန်တော့တာပဲအဲ့ဒီနှစ်ဆောင်းဦးရိတ်သိန်းချိန်မှာမိုးကလည်းလက်ဝက်နီးပါစက်တိုက်ရွာသွန်းခဲ့လို့လေကွင်းတွေကဂျုံတွေအကုန်ပုတ်ဆက်ပျက်စီးပြီးတစ်စေးမှမရိတ်သိန်းနိုင်ပဲဆုံးရှုံးခဲ့ရတယ်ဒုက္ခဆိုတာတစ်ခုတည်းမလားတက်ဘူးဆိုသလိုပဲဦးလေးရဲ့သားကလည်းအပြင်မှာအလုပ်သွားလုပ်ရင်းလောင်းကစားဆွဲသွားပြီးအတိုးကြီးတဲ့အကျွေးတွေတိမ်ကနန်းချေနေထိတင်သွားခဲ့တယ်အကျွေးတောင်းတဲ့လူတွေကနေတိုင်းအိမ်ရှိမှလာပိတ်ဆို့တောင်းနေကြလို့နောက်ဆုံးအိမ်ကိုပါပေါင်နှံလိုက်ရတယ်ဒါပေမဲ့လည်းအကျွေးတွင်းကိုမပို့နိုင်ခဲ့ဘူးဦးလေးနဲ့အတော်တို့လည်းအဖေကိုတတိယပြီးမြို့ပေါ်ကိုလာရှာကြသေးတယ်ဒါပေမဲ့အဖေကတော့တရားရုံးကအမည်ပြည့်စည်ရင်သွင်းထားတဲ့လူမွဲဖြစ်နေပြီးအတီးတကျနေစရာအိမ်တော်မရှိပဲလုပ်ငန်းခွင်တွေမှာနေစားလုပ်လိုက်လုပ်နေရတာကိုတွေ့သွားကြတယ်သူတို့ကအမေကိုထပ်ရှာဖို့စူးစမ်းကြသေးပေမဲ့အမေမျက်နှာကိုတော့မမြင်ရပဲရွာကိုပဲအမီးကုတ်ပြီးပြန်သွားခဲ့ကြရတယ်ရွာကလူတွေကလည်းသူတို့ရဲ့ရုပ်ပြက်ဆင်းပြက်အောက်တန်းကြတဲ့အမူအရာတွေကိုကောင်းကောင်းကြီးသိမြင်သွားကြပြီးဟိုတုန်းကသူတို့အဖေကွယ်ရမှာအဖေတင်းကိုဘလို့ပြောခဲ့ကြလဲအဖေကိုဘလို့ရိုက်နှက်ဆဲဆိုပြီးရွာထဲကနေမောင်းထုတ်ခဲ့ကြလဲအခုတော့အဲ့ဒီအတိုင်းရွာသားတွေကသူတို့ကိုရှောင်ဖယ်ပြီးဝေးဝေးကပြေးနေကြတော့တယ်သူတို့စီကနေပတ်စံလာချီးမှာကိုအားလုံးကကြောက်နေကြတာလေဟိုတုန်းကအဖေကိုရွာထဲမှာအပေခံ
ကူးဆက်ယောဂလိုသဘောထားခဲ့ကြပေမဲ့အခုတော့အဲ့ဒီဝေကျွေးတွေကသူတို့အပေါ်ကိုအပြည့်အဝပြန်လဲတက်ရောက်သွားခဲ့ပြီနောက်ပြီးဝမ်းကွဲအကိုရှောင်ကြည့်အမေရင်တုန်းကပြောခဲ့တဲ့စကားတွေကတလုံးမှမလွဲဘူးသူ့ဇနီးကူလန်ကရှောင်ကြည့်နဲ့လက်ထပ်ပြီးချင်းမှာပဲရှောင်ကြည့်ဟာမင်္ဂလာမဆောင်ခင်ကတည်းကပတ်စံတွေချေးပြီးမှအမှန်တိုင်းမပြောဘဲဖုံးကွယ်လက်ထပ်ခဲ့တာကိုသိသွားတယ်လက်ထပ်ပြီးနောက်ပိုင်းမှာလည်းအိမ်ကပတ်စံတွေကိုခိုးယူပြီးတောရွာကဆွေမျိုးတွေကိုထောက်ပံ့နေခဲ့သေးတယ်နောက်ဆုံးကူလန်ရဲ့လားဆောင်ငွေကိုတုံးပြီးတော့သူ့ရဲ့မင်္ဂလာမဆောင်ခင်ကတင်ခဲ့တဲ့အကျွေးတွေကိုပါဝိုင်းဆက်ခိုင်းဖို့အထိကြံစီလာခဲ့တယ်ကူလန်ကတော့ဘာမှဝေခွဲမနေပဲလက်ထပ်ပြီးလျှက်တစ်ပြက်6လတောင်မပြည့်ခင်မှာပဲကွာရှင်းဖို့တောင်းဆိုခဲ့ပြီးအချိန်မီရုံးထွက်နိုင်ခဲ့တယ်ကွာရှင်းတဲ့အချိန်မှာကူလန်ကရှောင်ကြည့်ကိုပြောခဲ့တယ်ငါဆင်းရဲတာကိုမကြောက်ဘူးကြောက်တာကကိုရိုင်းတောင်ဘဝကအဆင်မပြေပဲလဲပင်းထီအကျစ်ပတ်လဲဝိုင်းနေရကိုဟန်ဆောင်မျက်နှာလုပ်ပြီးမိမနဲ့ကလေးကိုပါနွင်နေကိုဆွဲနေမဲ့လူစားမျိုးကိုပဲဒီစကားကဟိုတုန်းကအမေအဖေကိုပြောခဲ့တဲ့စကားနဲ့အတူတူပဲကျမရဲ့အဖေချမ်းချက်ရှယ်ကတော့နောက်ဆုံးအချိန်ထိအယိုးရဲဆွဲနေတဲ့ဇယိုက်ဆိုးကိုမပြေနိုင်ခဲ့ဘူးသူ့ရဲ့တန်ဖိုးမရှိတဲ့အပေါ်ယံလူကြီးလူကောင်းဆန်မှုအတွက်ဘဝတစ်ခုလုံးနဲ့ရင်းပြီးပေးဆက်သွားခဲ့ရတယ်သူကတရားရုံးကအမိပြည့်စဲရင်သွင်းထားတဲ့လူမွဲဖြစ်သွားခဲ့ပြီးအမြင်ရထားမစီးရလေရင်မစီးရဟိုတယ်အစင်းမြင့်မြင့်မှာတဲခိုလို့မရတော့ဘူးအစင်တန်းရှိတဲ့အလုပ်တစ်ခုရှာဖို့တောင်ခက်ခဲသွားခဲ့ပြီးမတူညီတဲ့လုပ်ငန်းခွင်တွေနောက်ကိုလိုက်ရင်ဟိုဒီဒီလွင့်ပါနေခဲ့ရတယ်အပင်ပန်းဆုံးနဲ့အညစ်ပတ်ဆုံးဖြစ်တဲ့ဘီလက်မြေဖြော်တဲ့အလုပ်ကျန်းတွေကိုလောက်ကင်ရင်ဈေးအပေါ်ဆုံးထမင်းမှုကိုစားရတယ်တရက်လုံးမှတရက်စာပတ်စံရပြီးအဲ့ဒီရတဲ့ပတ်စံအများစုကိုလည်းဘဏ်ကအကျွေးအတွက်အလိုလျောက်ဖြတ်တောက်ပါတယ်ကျန်တဲ့ပတ်စံအနေငယ်ကတော့အသက်ဆက်ယုံမျှရုန်းကန်နေရတာပေါ့ဒါပေမဲ့ဒီလိုအခြေအနေမျိုးရောက်နေတာတောင်သူ့ရဲ့အကျင့်ကတော့ပြင်မရသေးဘူးတခါကလုပ်ငန်းခွင်ကလုပ်ပေါ်ကိုင်ဖက်တယောက်ကအိမ်ကလူကြီးဖျားနာလို့ဆိုပြီးပတ်စံ2000လာချေးတယ်အဖေကနောက်လအတွက်အိမ်လခါတောင်မသေးကြသေးတဲ့အခြေအနေမှာတင်အခုလေးတင်ရထားတဲ့လုပ်အားကပတ်စံတွေကိုအကုန်ပုံပေးလိုက်မိတယ်ရလက်ကတော့အဲ့ဒီလူကနောက်ရက်မှာပဲပတ်စံတွေကိုလိမ်ပြီးထွက်ပြေးသွားတော့တာပဲအဖေကညာလောက်ဝက်နီးပါပေါင်မုံလုံးနဲ့တနက်ချင်ကိုပဲကြိုက်ပြီးအငက်ငက်အပြက်ပြက်ဖြတ်တန်းခဲ့ရရှာတယ်သူကျမစီကိုဖုန်းတွေအကြိမ်ကြိမ်ဆက်ဖူးပါတယ်တခါဆက်တိုင်းလဲအမြဲတမ်းစိုးရိမ်စိတ်နဲ့အတန်ကိုနှိမ်ပြီးသမီးစာတင်ရတာအဆင်ပြေရဲ့လားအမေကောနေကောင်းရဲ့လားအဖေကပတ်စံချေးဖို့စကားကိုတော့ဘယ်တော့မှမဟရဲတလို့ပြန်ပေါင်းထုတ်ဖို့စကားကိုလည်းမပြောရဲရှာဘူးရန်ဖန်ရန်ခါမှာတော့သူ့ဖုန်းထဲကနေတက်ပြေးရှည်ကြီးချရင်အဖေအရင်တုန်းကတကယ်မိုင်းမဲခဲ့တာပဲသမီးနဲ့အမေကိုအဖေတကယ်အားနာပါတယ်ကျမကတော့ဖုန်းထဲကနေသူ့စကားတွေကိုငြင်းငြင်းတက်တက်ပဲနားထောင်ပေးခဲ့တယ်ပြီးတော့ကျမတင်ယူထားတဲ့ဥပဒေပညာရက်တွေနဲ့ဘဏ်ကတရားဝင်အကျွေးတောင်းခံလာရင်ဘယ်လိုရင်ဆိုင်ဖြေရှင်းရမလဲရဲစခန်းကိုသွားပြီးလူချန်ရဲ့လိမ်လည်မှုအမှုကိုဘယ်လိုမျိုးထက်ချက်မကွာလိုက်ရမလဲဆိုတာတွေကိုအဖေကိုလမ်းညွှန်ပြသပေးခဲ့ပါတယ်ဘန်ရဲ့လှုပ်ထုံးလုံနည်းအတိုင်းကျွေးမိတောင်းခံလာတာတွေကိုဘယ်လိုရင်ဆိုင်ရမလဲလူချန်ရဲ့လိမ်လည်မှုကိုရဲစခန်းမှာဘယ်လိုဆက်လိုက်ရမလဲပြီးတော့အဖေရဲ့တရားဝင်ရပိုင်ခွင့်တွေကိုကာကွယ်ဖို့တပ်တွေတွေကိုဘယ်လိုသိမ်းဆည်းရမလဲဆိုတာတွေကိုပဲကျမအဖေကိုလမ်းညွှန်ပေးခဲ့တယ်ဒါပေမဲ့ကျမဘက်ကတော့တစ်ချက်ကလေးမှရှော့မပေးခဲ့သလိုကျမနဲ့အမေရဲ့ဘဝတွေကိုနောက်ထပ်ဝင်ပြီးမနှောက်ယှက်ဖို့လည်းပြက်ပြက်သားသားဖြတ်တောက်ပတ်ခဲ့တယ်တန်ရောစင်ဆိုတာရှိနေသေးမှန်းသိပေမဲ့စီးဆိုတာတော့အပြက်သားဆုံးရှိနေရမယ်လေအမေနဲ့ကျမတဲတွေကပရမများလိုခက်ခက်ခဲခဲတိဆောက်ထားရတဲ့ဒီအေဂျင့်နဲ့နေ့ရက်တွေကိုထပ်ပြီးတော့ဟိုးအောက်ချေမရှိတဲ့6နှစ်ကြီးတဲ့အပါမခံနိုင်တော့ဘူးကျမတက္ကသိုလ်ပထမနှစ်ပြီးလို့နွေရာသီကျောင်းပိတ်ရက်မှာတော့အမေပြီးတော့ပြန်လာခဲ့တယ်အမေကထူးချွန်တဲ့ရလက်နဲ့မဟာပွဲကိုရရှိခဲ့ရုံတင်မကပဲနိုင်ငံရေးခြားကဖောက်တည်အဆက်အသွယ်ကောင်းတွေကိုလည်းအများကြီးစုဆောင်းနိုင်ခဲ့တာပြည်ရင်းပြန်ရောက်တော့ရှန်ဟိုင်းမှာအမေကိုပိုင်နိုင်ငံခြားကုန်သွယ်မှုကုမ္ပဏီတစ်ခုထောင်လိုက်တယ်ကျမလည်းကျောင်းပိတ်ရက်မလို့ရှန်ဟိုင်းကိုလိုက်သွားခဲ့တာပေါ့ကုမ္ပဏီနီးနားမှာပဲကြဲကြဲဝန်းဝန်းရှိတဲ့အိမ်တစ်လုံးငှားပြီးအိမ်သုံးလျက်စစ်ပစ္စည်းအသစ်ဆက်ဆက်တွေကိုဝယ်ခဲ့ကြတယ်အခန်းထဲမှာတကားနှစ်ဖက်ဖွင့်ရေခဲတစ်တာအကြီးကြီးတစ်လုံးထားပြီးအထဲမှာတော့လက်ဆက်တဲ့အသားတွေတတိတွေနဲ့နွားနို့တွေအမြဲအပြည့်ရှိနေတတ်တယ်မီးရုပ်တရက်ပြတ်သွားမှာကိုလည်းပူစရာမလိုတော့သလိုစိတ်ကြိုက်ပြင်ဆင်ထားတဲ့ဟင်းချက်စရာတွေပုတ်တိုးကုန်မလားဆိုပြီးစိုးရိမ်စရာမလိုတော့ဘူးပြား90တစ်ချက်လောက်ချွေတာဖို့အတွက်နဲ့လည်းပြဝတ်အောင်တွက်ချက်နေစရာမလိုတော့ပါဘူးအမေရဲ့ကုမ္ပဏီကတချိန်တိုးအောင်မြင်လာပြီးအမေကလည်းတကယ့်ကိုတကူတော့ဥဆောင်နိုင်တဲ့အမျိုးသမီးစွမ်းဆောင်ရှင်ကြီးဖြစ်လာခဲ့တယ်နေတိုင်းတရက်ကျန်တဲ့စမတ်ကုတ်အင်ဂျီတွေဝတ်ပြီးဖောက်တယ်တွေနဲ့စကားပြောလိုက်အစည်းအဝေးတက်လိုက်စာချုပ်ချုပ်လိုက်နဲ့ပေါ့ဘေးကလူတွေကအမေကိုမန်နေဂျာကြီးဝန်လို့ခေါ်ကြပေမဲ့အိမ်ပြန်ရောက်ရင်တော့အမေကကျမအတွက်ဝတ္တနီချက်ပေးတတ်တဲ့ချစ်စရာအမေပါပဲဒီနေ့တော့အော်ရာကြီးတစ်ခုထက်ရပြန်ပြီဆိုပြီးပြုံးဆက်ဆက်နဲ့ပြောပြတတ်တယ်လို့ဘယ်ဖောက်တယ်ကတော့ဖြင့်တိတ်လက်ပေါက်ကတ်တာပဲဆိုပြီးညီးပြတတ်သေးတယ်အမေရဲ့မျက်ဝန်းတွေထဲမှာတော့နှွေးထွေးတဲ့မိသားစုအမွေသက်တွေအပြည့်ပဲကျမတို့ရဲ့ဘဝကအမေရင်ကပြောခဲ့ဘူးတလို့ပဲတကယ်ကိုတစ်နေ့ထက်တစ်နေ့ပိုကောင်းလာပြီးအလင်းရောင်တွေမျောလင်းချက်တွေနဲ့ပြည့်ညက်လို့နေခဲ့ပြီဒါပေမဲ့အပြောင်းလဲကကျမတက္ကသိုလ်တတိယနှစ်ဆောင်းရာသီမှာဖြစ်ပွားခဲ့တယ်အဲဒီနေ့ကကျမစာကြည့်လိုက်ထဲမှာ final စာမေးပွဲအတွက်ပြင်ဆင်နေတော့ရုတ်တရက်ဖုန်းနံပါတ်အစိမ်းတစ်ခုစီကဖုန်းဝင်လာခဲ့တယ်စောင့်လို့ရေးဆိုင်ကအလုပ်သမားခေါင်းဆောင်ဆက်တာပါသူကကျမအဖေလုပ်ငန်းခွင်မှာဘီလက်မြေအိတ်တွေထမ်းနေတော့ရုတ်တရက်သတိလေးလဲကျသွားလို့ဆေးရုံပို့လိုက်ရတယ်လို့ပြောတယ်စစ်ဆေးကြည့်တော့အသေး6ယောဂနောက်ဆုံးအဆင့်နဲ့အတူပြင်းထန်တဲ့အစာအိမ်သွေးယိုစီးမှုဖြစ်ပွားနေတာမလို့ဆေးရုံကအသက်ဆိုးရင်ရကြောင်းသတိပေးချက်ထုတ်ပြန်ထားပြီးဖြစ်လို့လူနာရှင်တွေအမြန်ဆုံးလာဖို့ပြောလာတယ်ကျမဖုန်းကိုကင်ပြီးတိတ်ဆိတ်နေတဲ့စာကြည့်တိုက်လမ်းမှာအကြာကြီးငေးရင်ရက်နေမိတယ်စိတ်ထဲမှာဘာလိုကြီးခံစားလိုက်ရမှန်းမသိဘူးစိတ်မကောင်းဖြစ်မိသလိုတန်ဝေကလည်းရမိတယ်ဒါပေမဲ့နောက်လဲကြည့်ချင်စိတ်တော့တစ်စက်ကလေးမှရှိမနေခဲ့ဘူးကျမအတန်းပိုင်ဆရာမစီခွင့်တိုင်ပြီးအမြန်ဆုံးရထားလက်မှတ်ကိုဝယ်ကအဲ့ဒီမြောက်ပိုင်းမျိုးကဆေးရုံကိုထွက်လာခဲ့တယ်ဖျားနာကရင်ပေါ်ကလူကိုမြင်လိုက်ရတဲ့အချိန်မှာကျမလုံးဝကိုမှတ်မိလို့မရတော့ဘူးသူကအသားတွေခန်းချောက်ပြီးလူရုပ်တောင်မပေါက်တော့ဘူးမျက်နာကအဝါရောင်တန်းနေပြီးမျက်တွင်းတွေဟောက်ပက်ဖြစ်လို့ကိုပေါ်မှာလဲဆေးပိုက်တွေအစာကျွေးပိုက်တွေတက်ထားပြီးအသက်ရှူတန်းကအားနေလုံးနေတယ်
ဟိုတုန်းကဆွေမျိုးတွေရှေ့မှာလက်ကြီးလက်ကျယ်နဲ့ငွေတောင်းချီသိန်းချီထုတ်ချေခဲ့တဲ့လူကြီးအမေကကွာရှင်းဖို့ပြောတော့ကတော့သူ့ထက်အခြေအနေကောင်းတဲ့ယောက်ျားကိုနောက်ထပ်ရှာတွေ့မှာမဟုတ်ဘူးလို့ပါဇက်တန်တန်နဲ့ကြောက်ကံပြောခဲ့တဲ့လူကြီးကအခုတော့အသက်ငင်ပြီးစေးရုံကတင်ပေါ်မှာလဲလျောင်းနေရှာပြီးသူကျမကိုမြင်တော့မှုံဝါးနေတဲ့မြုံဝန်းတွေထဲမှာအလင်းရောင်လေးတစ်ချက်ဖြတ်ပြေးသွားပြီးလက်ကိုမြောက်ဖို့စူးစမ်းပေမဲ့လက်မောင်းကိုတော့မချီနိုင်ရှာတော့ဘူး မြောင်မြောင်သမီးလာတယ်ပေါ့ ကျမကရင်ဘေးမှာရက်ပြီးခေါင်းမဲညှိပြလိုက်တယ်ပြီးတော့ယူလာတဲ့တတိတွေကိုကရင်ဘေးကစပွဲခုံပေါ်တင်ပေးလိုက်ရင်အလုသမားကောင်းဆောင်ဖုံးဆက်လို့အဖေတတိလစ်သွားတယ်ဆိုတာသိရတာ အဖေကတစ်သက်လုံးသမီးအတွက်ဘာမှမချန်ပေးနိုင်ခဲ့တဲ့အပြင်နောက်ဆုံးကြမှာသမီးကိုဒုက္ခတွေအများကြီးပေးမိပြန်ပြီ အဲ့ဒီအချိန်မှာပဲသူနာပြုဆရာမအခန်းထဲဝင်လာပြီးလူနာချေနေကအရန်စိုးရင်ရလို့ခွဲစိတ်ကူတောက်မှုချက်ချင်းလုပ်ဖို့လိုတယ်လို့ပြောတယ်ဒါပေမဲ့ခွဲစိတ်စရိတ်ကတင်းချီကုန်မှာဖြစ်တယ်လို့နောက်ဆက်တွဲအသေးကူတောက်မှုနဲ့ယောဂဘေးကာကွယ်ရေးတွေကလည်းမကုန်နိုင်မခန်းနိုင်တဲ့လူသေးတွင်းကြီးလိုပဲကျမငွေရှင်းကောင်တာကိုတွားပြီးမိမိကိုယ်တိုင်နှစ်ပတ်လုံးစုဆောင်းထားတဲ့ပညာသင်စုငွေတွေနဲ့ဥပဒေရေးရာအကူအညီပေးတဲ့အချိန်ပိုင်းလောက်ကရတဲ့ပတ်စံတွေကိုကတ်နဲ့ချစ်ပြီးပထမအဆင့်ကူတာစရိတ်ကိုပေးချေလိုက်တယ်ပြီးတော့သူ့အတွက်24နာရီပြုစုပေးမဲ့အိမ်ဆောင်သူနာပြုတစ်ယောက်ငှားပေးခဲ့တယ်။ဖျားနာခန်းကိုပြန်ရောက်တော့သူကမျက်လုံးကြီးအပြူသားနဲ့မျက်နှာချက်ကိုစိုက်ကြည့်နေပြီးမျက်ရည်တွေကပါးပြင်ပေါ်ကနေခေါင်းစီအထိစီးကျဆူရွှဲနေခဲ့တယ် မြောင်မြောင်အဖေသမီးရဲ့အတော်တွေဦးလေးတွေပြီးတော့ဟိုတုန်းကအဖေစီကပိုက်ဆံကျေးသွားတဲ့လူတွေကိုအကုန်ဖုံးဆက်ကြည့်ပြီးတယောက်မှလာမကြည့်ကြဘူးဖုံးတောင်မကင်ကြဘူးကွာအဖေကတစ်သက်လုံးဆရာကြီးလုပ်ချင်ခဲ့တာလူကောင်းကြီးလုပ်ချင်ခဲ့တာတစ္ဆာရှိတဲ့မိတ်ဆွေကြီးလုပ်ချင်ခဲ့တာအဲ့ဒီတုန်းကပိုက်ဆံကိုသာထုတ်မချေခဲ့ရင်သူတို့လာငွေလိုပြီးတောင်းပန်ကြတော့သူငယ်ချင်းတွေပဲဆိုပြီးအဖေကမကြည့်ရက်ခဲ့ဘူးလေဒါပေမဲ့နောက်ဆုံးကြမှာအဖေတိလိုက်ရတာကအဖေကကိုယ့်အိမ်ကိုတောင်မကာကွယ်နိုင်ခဲ့ဘူးကိုမိန်းမနဲ့ကလေးကိုတောင်မစောင့်ရှောက်နိုင်ခဲ့ဘူးအကောင်းဆုံးတွေကိုတခြားလူတွေကိုပေးခဲ့ပြီးအဆိုးဆုံးတွေကိုမှသမီးနဲ့သမီးမေစီချန်ထားခဲ့မိတယ် ။သူကတကူလုံးတုံရင်နေအောင်ငိုကြွေးနေခဲ့တယ်။အမားကိုနောက်ဆုံးမှတိသွားတဲ့ကလေးတစ်ယောက်လိုပဲ။ဒါပေမဲ့ကျမစိတ်ထဲမှာတော့ရှင်းရှင်းလင်းလင်းသိနေတယ်။အားလုံးကနောက်ကျသွားခဲ့ပြီးအဲ့ဒီနှစ်တွေကအမေခံခဲ့ရတဲ့မတရားမှုတွေကျမခံစားခဲ့ရတဲ့ဆင်းရဲဒုက္ခတွေပြီးတော့ဖြည့်ဆည်းခံလိုက်ရလို့ဘယ်တော့မှပြန်မရနိုင်တော့တဲ့နေ့ရက်တွေဆိုတာတောင်းပန်ပါတယ်ဆိုတဲ့စကားတစ်ခွန်းလေးနဲ့အစားထိုးလို့မရနိုင်တော့ဘူးကျမသူ့ကိုစိုက်ကြည့်ပြီးပြောလိုက်တယ်အဖေကျမအဖေအတွက်အခြေခံကုသစရိတ်ကိုတော့ပေးပါမယ်အဖေသမီးအခြေခံဆေးကုသစရိတ်တွေကိုတော့ပေးခဲ့ပါမယ်ပြီးတော့အဖေကိုပြုစုဖို့လူနာဆောင်တစ်ယောက်ငှားပေးခဲ့မယ်ဒါကသမီးတစ်ယောက်အနေနဲ့ဥပဒေအရလုပ်ပေးရမယ့်တာဝန်မလို့ပါဒါပေမဲ့ဒါဟာနောက်ဆုံးပါပဲအဖေအမေဘဝရောသမီးဘဝရောအဖေရဲ့ရွေးချယ်မှုတွေအတွက်ထပ်ပြီးတော့နစ်နာခံရင်းနှီးပြုမှာမဟုတ်တော့ဘူးအဖေသမီးတို့အပေါ်အကျွေးတင်ခဲ့တာတွေကတောင်းပန်ပါတယ်ဆိုတဲ့စကားတစ်ခွန်းနဲ့ဆက်လို့ကြေနိုင်မှာမဟုတ်ဘူးအဖေတင်ခဲ့တဲ့အကျွေးဆိုတာလွန်ခဲ့တဲ့10စုနှစ်တခုကျော်လုံးမှာအမေကိုအကြိမ်ကြိမ်စိတ်ပြတ်အားလျော့စေခဲ့တဲ့မရေတွက်နိုင်တဲ့အခိုက်အတန့်တွေပဲသမီးဘာပူပန်မှုမှမရှိပဲပျော်ပျော်ရွှင်ရွှင်ဖြတ်တန်းရမယ့်ကလေးဘဝမှာသူတစ်ပါးမျက်နှာကိုရိပ်ဖက်ကြည့်ပြီးအမြဲတမ်းသတိထားနေထိုင်ခဲ့ရတဲ့ကလေးဘဝပဲကျမဆေးရုံမှာ3ရက်လောက်စောင့်နေခဲ့တာအဲ့ဒီအတော်အတွင်းဆွေမျိုးတယောက်မှလာမကြည့်ကြဘူးအုံကြွကြွနဲ့ကိုကြီးညီကိုအရင်ချာတွေပါလို့တစ်ချိန်ကပါဇက်ကမချတွတ်ပြောခဲ့တဲ့လူတွေကအခုတော့အရေးရောင်တောင်မမြင်ရတော့ပဲလူမမာမေးစကားလေးတခုတောင်လာမပြောကြတော့ဘူးအဲ့ဒီတုန်းကသူတို့တွေကျမအဖေစီကနေပတ်စံချေးဖို့ဘလောက်တောင်တော့ကိုပြရလုပ်ပြီးဝိုင်းဝိုင်းလဲခဲ့ကြလေအခုတော့ဒုက္ခတစ်ခုခုကိုစီကူးဆက်လာမှကြောက်လို့အဲ့ဒီလောက်ကိုပဲသွေးအေးအေးနဲ့ဝေးဝေးကရှောင်နေကြတော့တယ်တတိယမြောက်နေ့ညနေပိုင်းမှာအမေစီကဖုန်းဆက်လာတယ်ဒီကအခြေအနေတွေကိုလှမ်းမိတာပါသမီးလည်းအဖေရဲ့ယောဂအခြေအနေစေကူသားစရိတ်တွေသမီးရှင်းပေးခဲ့တာနဲ့လူနာဆောင်ငှားပေးခဲ့တဲ့အကြောင်းတွေကိုအမေကိုပြောပြလိုက်တယ် ။မြောင်မြောင်သမီးဆုံးဖြတ်သမျှကိုအမေအကုန်ထောက်ခံပါတယ်။ဒါပေမဲ့သမီးတတိထားရမှာကစိတ်ပြက်လွယ်ပြီးကိုတတ်မှတ်ထားတဲ့စီးပေါင်ကိုထပ်ပြီးအပြတ်ခံလို့မဖြစ်ဘူး။စေတနာဆိုတာမှလည်းကိုကာကွယ်နိုင်မဲ့စုခတ်ဆိုတာရှိရမယ်။တန်ရောစင်မှလည်းအကန့်အသတ်ရှိရမယ် သမီးသိပါတယ်အမေကျမခက်တိုးတိုးပဲပြန်ပြောလိုက်တယ်။ဟုံးချပြီးတော့လူနာဆောင်ကိုတတိထားရမယ့်အချက်လက်တွေအကုန်သေးစိတ်မှကြားခဲ့တယ်။ပြီးတော့တာဝန်ခံဆရာဝန်နဲ့လည်းနောက်ဆက်တွဲကုသရေးအစီအစဉ်တွေကိုတွားရောက်အတည်ပြုခဲ့တယ်။အဲဒီနောက်မှာတော့ဂရင်ဘော်ကအဖေချမ်းချမ်းရှယ်ကိုနှုတ်ဆက်လိုက်ပါတယ်။အဖေကကျမကိုစိုက်ကြည့်ပြီးတော့ တမီအဖေစီထက်လာအောင်မလားဟဲ့ သမီးလူနာဆောင်စီဖုံးဆက်ပြီးအဖေအခြေအနေကိုလှမ်းပေးပါမယ်။အဖေစေကူတောက်မှုကိုပဲကောင်းကောင်းခံယူပါကျမလက်ထွက်ပြီးလူနာခန်းထဲကနေဆေးရုံထဲကနေလှမ်းထွက်ခဲ့လိုက်တယ်။ဆောင်းရာသီရဲ့လေအေးငင်းကဖြတ်တိုက်သွားတော့မှကျမတက်ပြင်းရှည်ကြီးချနိုင်တော့တယ်။ကျမရဲ့ရင်ထဲမှာနာကြီးချက်တွေလည်းမရှိတော့ဘူး။ရန်မျိုးတွေလည်းမရှိတော့ဘူး။ကြံရိတ်ခဲ့တာကတော့ဘဝအပေါ်တန်ဝေခဲ့ရတဲ့ခံစားချက်ဖြော့လေးတင်ပါပဲ။အဖေဖြတ်တန်းခဲ့တဲ့ဘဝကအဖေကိုယ်တိုင်တလန်းချင်းရွေးချယ်ခဲ့တာမလို့ဖြစ်လာသမျှအကျိုးဆက်တွေကိုလည်းအဖေကိုယ်တိုင်ပဲခံယူရမှာပဲလေ။နောက်ပိုင်းမှာတော့ကျမဟာမိခင်တက္ကသိုလ်ရဲ့ဥပဒေမဟာရန်ကိုအောင်မြင်တက်ရောက်ခွင့်ရခဲ့တယ်။အမေရဲ့ကုမ္ပဏီကလည်းတဖြည်းဖြည်းနဲ့ပိုကြီးမားလာပြီးဒီလောကထဲမှာခြေကုပ်ခိုင်မာရသွားခဲ့တယ်။မဟာရန်ပွဲရတဲ့နှစ်မှာပဲကျမရှိနေလိုင်စင်ရခဲ့ပြီးအိမ်အောင်ရေးမိသားစုရေးရာနဲ့အရက်ဘက်ငွေချေးနှောင်းမှုဆိုင်ရာအမှုခင်းတွေကိုတီးတန့်လိုက်တဲ့ရှေ့နေတစ်ယောက်ဖြစ်လာခဲ့တယ်။ကျမဟာအိမ်အောင်ရေးမှာအနစ်နာခံအကုန်အစင်အသုံးချခံနေရတဲ့အမေလိုအမျိုးသမီးပေါင်းများစွာကိုမြင်တွေ့ခဲ့ရတယ်လို့အမျိုးသားရေးအပေါ်ရန်ကုန်နဲ့တန်ရောစင်တွေကြားမှာအတင်းကျပ်အကြက်ကင်ခံရပြီးနောက်ဆုံးမိမိဘဝကိုမိမိလက်နဲ့ဖျက်ဆီးပစ်လိုက်ရတဲ့အဖေလိုလူမျိုးတွေကိုလည်းအများကြီးမြင်တွေ့ခဲ့ရတယ်။ကျမလုပ်ပေးနိုင်တာကတော့မိမိလက်ထဲကဥပဒေလက်နက်ကိုသုံးပြီးသူတို့ရဲ့ကိုယ်ပိုင်စည်းပေါင်ကိုကာကွယ်ပေးဖို့နဲ့သူတို့ရဲ့ဘဝကိုသူတို့ပြန်လဲစောင့်ရှောက်နိုင်ဖို့ပဲ။တစ်ချိန်ကအမေကျမကိုစောင့်ရှောက်ခဲ့တယ်လို့မျိုးပေါ့
အဲ့ဒီနေ့ရဲ့တရုတ်နှစ်တက်ကူးမှာတော့အမေနဲ့ကြမှာရှန်ဟိုင်းကအိမ်တစ်လေးထဲမှာအတူတူဖြတ်တန်းခဲ့ကြတယ်ဒီအိမ်ကအမေကိုယ်တိုင်ဝယ်ထားတာဖြစ်ပြီးအင်္ဂရန်မှာအမေနဲ့ကြမနာမည်နှစ်ယောက်လုံးရေးထားတာပါအဲ့ခန်းထဲကတကားနှစ်ချက်ဖွင့်ရေခဲတက်တာကြီးထဲမှာအစားတောက်တွေပြည့်အသိပ်ထည့်ထားတော့မယ်အမေကမီးဖိုချောင်ထဲမှာဝက်တနီချက်ချက်နေတယ်လွန်ခဲ့တဲ့နှစ်ပေါင်းများစွာကရေခဲတက်တာဟောင်းကြီးရုတ်တရက်မီးပြတ်သွားလို့မချက်လိုက်ရတဲ့ဝက်တနီချက်ပေါ့ဟင်းခတ်အမွှေးကြိုင်တဲ့တွေကတအိမ်လုံးကိုတင်းပြန့်လို့နေတယ်ကျမတို့ထမင်းစပွဲမှာထိုင်ရင်လက်ထဲကခွက်ကလေးတွေကိုအตาအရာတိုက်လိုက်ကြတယ်ခွက်ထဲမှာတော့နှွေးထွေးတဲ့လက်လက်ဆက်ဆက်တစ်တီးဖြော်ရည်တွေရှိနေတာပေါ့မေကျမအမေကိုကြည့်ပြီးမေးလိုက်တယ်ဒီလောက်နှစ်တွေအကြာကြီးမှာအမေနောင်နဲ့ရမိတာမျိုးရှိလားဟင်အဲ့ဒီတုန်းကရေခဲတက်တာတစ်လုံးတဲနဲ့တင်အဖေကိုပြက်ပြက်သားသားကွာရှင်းခဲ့တာလေအမေကနူးညံ့အိဆက်နေအောင်ချက်ထားတဲ့ဝက်တနီချက်တုံးကိုသမီးပကံထဲထည့်ပြီးရင်ပြုံးပြီးခေါင်းခါပြတယ် အမေဘယ်ဦးငါမှနောင်တမရခဲ့ဘူးသမီးအမေနောင်တက်ရတာဆိုလို့နင့်ဖေစီကနေစောစောစီးစီးမထွက်ခွာခဲ့မိတာပဲရှိတယ်သမီးမထားနော်ဘယ်တော့မှရေခဲတက်တာတစ်လုံးနဲ့ကြောင့်အိမ်ထောင်ရေးတစ်ခုပျက်စီးသွားတာမဟုတ်ဘူးမျိုးတိတ်ခဲ့ရတာတွေလိလူရှုခံခဲ့ရတာတွေနဲ့အမျက်နှာခံခဲ့ရတဲ့မရေတွက်နိုင်တဲ့အခိုက်အတန့်တွေကြောင့်ပဲစိတ်ပျက်စရာတွေတဖြည်းဖြည်းစုပုံလာပြီးနောက်ဆုံးမှနှလုံးသားကတွေးသွားခဲ့တာ လူဆိုတာတစ်သက်လုံးသူတစ်ပါးရဲ့အမြင်တစ်ခုတည်းအတွက်ပဲအသက်ရှင်နေလို့မရပါဘူးအပေါ်ရဲ့မျက်နှာပန်းလာဖို့အတွက်နဲ့ကိုမတရားအနစ်နာခံကိုတကယ်ချစ်တဲ့သူတွေကိုလည်းဒုက္ခမပေးသင့်ပါဘူးသတင်းပေါက်အပြင်ဘက်မှာတော့မီးရှူးမီးပန်းတွေပောက်ကွဲပြီးကောင်းကင်ရဲ့တစ်ခုလုံးကိုလင်းထိန်သွားစေတယ်ကျမဘေးနာကအမေကိုကြည့်တယ်စပွဲပေါ်ကဟင်းလျာအပြည့်ကိုကြည့်တယ်ပြီးတော့ဘယ်တော့မှမီးထက်မပြတ်တော့မဲ့နှွေးထွေးမှုတွေကိုအမြဲထိမ့်သိမ်းပေးထားနိုင်မဲ့ရေခဲတက်တာကြီးကိုကြည့်ရင်ရုတ်တရက်သဘောပေါက်သွားမိတယ်အကောင်းဆုံးနေ့ရက်တွေဆိုတာစီးစိမ်ချမ်းသာတွေအများကြီးရှိနေတာမဟုတ်ပါဘူးတည်ငြိမ်အေးချမ်းတာရင်ထဲမှာအပူပင်မရှိအိပ်ပျော်တာသူတစ်ပါးရဲ့မျက်နှာကိုကြည့်နေစရာမလိုတော့တာနဲ့ဘသူရဲ့ဘဝအတွက်မှကိုကထပ်ပြီးတာဝန်ယူစိုးရိမ်မနေရတာကမှတကယ်အကောင်းဆုံးနေ့ရက်တွေပါကိုယ့်ရဲ့နေ့ရက်တွေကိုပဲစိတ်အေးလက်အေးဖြတ်တန်းသွားရုံပဲကျမတို့ရဲ့ဘဝစာမျက်နှာဟောင်းကတကယ်ကိုအပြီးတိုင်လှန်ကြော်ခဲ့ပါပြီရှေ့ဆက်ရမယ့်လမ်းခရီးကတော့ရှေ့လျားအောင်မှာဖြစ်ပေမဲ့အလင်းရောင်တွေအချစ်တွေနဲ့အကန့်အသတ်မရှိတဲ့ဖြစ်နိုင်ခြေအသစ်တွေစောင့်ကြိုနေမှာအမှန်ပါပဲ ဇက်သိန်းတီအားပေးတဲ့သူငယ်ချင်းအားလုံးကိုရင်ထဲကနေတကယ်ကျေးဇူးတင်ပါတယ်စိတ်ချမ်းသာကိုယ်ချမ်းသာကြပါစေ